ใช่มันนั่นเนี่ยไอ้น้องพูดเสียใจนะมาม่าเอาตุ้ยได้เหมี่ยวไปแล้วเจ๊อ่ะเลยมาม่าเฮ้ยยีราท่าซ้ํามาไอ้น้องพูดบ้าဆိုပြီးတော့အဲ့လိုအမြင်နဲ့မြောက်ပေးတယ်ချက်ကလေမမရေးတာထားစမ်းမှာအဲ့တော့ပြုတ်ပါဆိုပြီးတော့အဲ့လိုအမြင်နဲ့မြောက်ပေးဖြစ်ပါတယ်ဒါပေမဲ့သူကတော့ပြုတ်ပြီးပဲလုံမယ်တဲ့ဟိုကတာမင်းနေအောင်လို့မမေကမပွင့်မမေနဲ့လည်းရင်းနေတဲ့ခါကျမမေကလည်းသူကလည်းယူခိုင်းန
Sen, you are Mikli, Demetan Hawaii. Now I've been man, yeah. To cut the television with a yoke, cool with your lights on. Oh, no. มิงลาบาทีนี้ก็หว่าบ่เนาะถ้าเนี่ยกูปลีแข่งอ่ะเป้งซันမျိုးเลยบ่เอ๊ะฉิเสียกองเนี่ยตะชิ้นเล็กๆพวกกูเนี่ยพันธุ์นี้อ่ะใช่ป่ะโอเคโหอย่างเต็นด้วยมิงคลีเนี่ยก็บ่เนาะกองนี้ติ๊กๆอย่าปลีซึ้งขันอ่ะพี่ก็มิงคลีเจ๋มไปฉะไล่ต่อเว้ยมิงคลีจริงๆอ่ะปูพี่แล้วจมไปทีนึงนะเนาะอ๋ออดุรุโซ ဆိုပြတ်တယ်ဆိုတော့ဒီတချင်းလေးကိုပေါ့เนาะအဲမမရေးတချင်းလောက်ကြမယ်ဆိုပြီးတော့ဒါလောက်ဖြစ်တာပေါ့เนาะသူမမလည်းမအားဘူးချဲလည်းမအားတဲ့ဂျာတွေကနေပြီးတော့မှာဒီချင်းလေးကလောက်ရတာပေါ့เนาะပြီးတော့ဒါအချက်အနေနဲ့ကတော့ခုံယူပါတယ်ဒါငငယ်တဲ့ကိုအယောင်မှာလေးစားပြီးချစ်ခင်ရတယ်မမနဲ့တွဲဆိုတာဖြစ်တော့ကြရတော့ပြော့ပါဟုတ် မလေးရှင်ပြောရပါလို့ဆိုကိုယ်ရင်ချစ်တယ်ညီမလေးအတန်လေးကလည်းအရှမ်းကောင်းနေပွဲထိန်းတော့လည်းအရှမ်းကောင်းနေကိုရီညီမလူကိုဖြစ်နေရတော့ပွဲတူတူဆိုဖြစ်တယ်ဆိုတော့အပြင်မလေးတအားကလို့ဖြစ်တယ်ဒီတစ်ချင်းလေးလုတ်ဖြစ်မယ်ဆိုတော့လည်းညီမညှောက်တိုင်ပြီးနေချိန်မှာအာပြောစရာကြီးပေါ့တော့အေးစပြောရအရုပ်ကလေးတွေကိုရီယာတူနေဟာဒီနေရာလေးဒီလိုလေးဟိုနေရာလေးဟိုလိုလေးဆိုပဲဆိုညီမညှောက်ကမြင
အဲ့တော့မသိဘူးเนาะစဉ်းစားလို့မရတော့အခုချိန်ဒီအကြိုကြီးလည်းဖြစ်တယ်ဆိုတော့ဘာလဲတော့မသိတော့ဘူးအဲ့တော့အရန်ချစ်တတ်တာခဏခဏချစ်တတ်တာအော်အဲ့လိုအဲမိကလေးတူပါချစ်တာအာချဲလက်ကိုကိုတွေပဲချစ်တာလိုက်ပါဒါပေမဲ့တော့ကိုကိုတော့မလူဘူးเนาะမလူပါဟုတ်ဒါပေမဲ့ဒီလိုရှိရဲ့ချဲတည်လားဟိုညီမချင်းအရန်ချစ်တာမှန်တယ်ကွာဒါပေမဲ့ဥမာဟိုကကြက်ကင်ဝင်စားရပဲထားနှစ်ယောက်စလုံးပေါင်ကြိုက်နေနှစ်ယောက်စလုံးရှင်ပုံကြိုက်နေဆိုအဆင်မပြေဘူးဟုတ်တယ်အဲ့တော့ဒုနှစ်ယောက်နည်းနည်းတော့ခွဲမှာဖြစ်မယ်ဟုတ်နည်းနည်းတော့ခွဲမှာဖြစ်မယ်ဟုတ်တယ်ဟောပေါ့အမှန်တော့ဟိုကကြိုက်တာတော့ကြိုက်ပါတယ်မောင်လေးလည်းကြိုက်ပါတယ်ကိုကိုလည်းကြိုက်တယ်ဟိုကပေါ့ဒါမဲ့ပုံမှန်တော့ကိုကိုတွေကိုပဲပို့ပြီးတော့အားတာတယ်ဒါပေမဲ့လေကိုကိုတွေကအဲ့လိုအလုပ်တွေလုပ်ပြီးတော့ပေါ့နော်ဒါသူတို့တွေကသက်ကြီးမဆိုင်တဲ့ခါကျတော့မောင်လေးတွေပေါ့ဟောမောင်လေးတွေကနည်းနည်းပို့ပြီးတော့လက်ဆက်တယ်ပေါ့ချစ်လေးရမောင်လေးတွေကပို့လဲလက်ဆက်တယ်ပို့လဲပလေးတယ်ဆိုပေမဲ့ဟိုအဲ့လက်ဆက်တဲ့အချစ်လေးတွေကိုခံစားကြမယ်ပေါ့နော်ဒီသင်းလေးရအဲ့အဲ့လိုလေးပေါ့ဘယ်လိုပြောလဲအမြဲတမ်းဒီတိုင်းသွားရတယ်ဆိုနည်းနည်းတော့ပြင်းစရာကောင်းတယ် feeling excited လေးဖြစ်နေတာကွာတခါလီမှအစ်တင်တွေခံနေတယ်တခါလီမှလည်းကိုကပြန်ရှူရကျင်လေးရ like ice စင်ရတယ်ကိုကိုရောမောင်လေးရောရှင်ခုန်ထက်တယ်ကိုကိုကိုပဲတကယ်အပြစ်တင်မိရဲ့အဲဟိုရဲမောင်ရဲမောင်ဟိုအမဲတော့ကွာတိကအဲ့ဒါကိုရီးယားဘယ်လိုပြောလဲသူတို့ play ရင်လည်း play ပါစီဆိုကိုရီးယားနှလုံးသားကြီးတစ်ခုလုံးရှင်းလိုက်တာအစီအပြေဘွားကြီးတစ်ခုလုံးတော့ရှင်းလိုက်တာအဲ့လေဘွားကြီးကမယမ်းတဲ့ဦးတော့အဲ့မရှင်းသေးဘူးဟိုစကားကိုပြောပြရအောင်ဟုတ်ပါဘူးနှလုံးသားကြီးပေါ့နှလုံးသားကြီးပေါ့နှလုံးလူတယောက်ဆိုတာစိတ်နဲ့အသက်ရှင်ရအောင်ကွာကို့နှလုံးသားကြီးတစ်ခုလုံး play လိုက်ရတယ်ဆိုတော့ကို့မှာဘာကြံတော့မှာလဲကို့မှာဘလာပဲရှိတော့တာလေအဲ့လေမစားနိုင်မတောင်းနိုင်တော့ပဲဒီခဏကိုလေးသာအစီအစဉ်ပါ။ခလေးကခဏကိုနဲ့အသက်ရှင်နေရမဟုတ်စိတ်နဲ့အသက်ရှင်နေခလေးကအားလုံးစိတ်နဲ့ပဲလုပ်နေ။ဘာလို့ပြောမလဲဆိုတော့အဲ့လိုပြောချင်တာပေါ့။ချဲတော့မနက်ပြောအိမ်တော်ပြုစေချင်တာမမကိုတွေ့တိုင်းမြှောက်ပေးတာချဲရလေ။မမရည်သားထားစမ်းမှာအိမ်တော်ပြုပါဆိုပြီးတော့အဲ့လိုအမြဲတမ်းမြှောက်ပေးဖြစ်ပါတယ်။ဒါမဲ့ तू ကတော့အပြိုကြီးပဲလုပ်မယ်တဲ့။ဟိုကတာမီနေအောင်လို့မေမေကမပွင့်မေမေနဲ့လည်းရင်းနေတဲ့ခါကျမေမေကလည်း तू ကလည်းယူခိုင်းနေတဲ့။နေမမယူဘူးလို့ပြောတယ်တဲ့။အေးစစ်စစ်ပဲ तू နေမယ်ပေါ့နော်အခု။ဘောစီမဘောစီမအမလီငါညမလေးပြောတယ်ဖြစ်ပါစေရွှေပစက်လေးအမလီကိုမရုံးကန်နေရမိခလေးတက်မထနာပါရဲ့နားပါရဲ့ပင်မန်းနေရတခါတလေကြောက်လေရှင်ခွင့်ချေကြီးကိုခုဝင်ပြလိုက်ချင်တာအော်ဘလို့ဟုတ်ဝချေတကယ်တော့မင်းကမရှူတာမရှူချင်းသေးတာဘာဖြစ်လဲဆိုတော့ယူလိုက်ရင်တယောက်ပဲရမှာလေတဲ့ဆိုရှင်ခွင့်တစ်ခုကြောက် crush လို့ရတယ်ဗော crush လို့ရတယ်ပြီးတော့ဈေးပဲနေလဲခင်းလို့ရတယ်ကိုရီးယားမင်းဟာဈေးပဲခင်းမယ်ဆိုရဲဖွင့်ရလားဟုတ်တယ်ဟုတ်တယ်ဟောတယောက်ထင်းကကိုကချစ်ရပါပြီ तू ကနောက်ကျတော့ကိုမချစ်တော့ရင်ဘယ်လိုလုပ်မလဲအဲ့ကြဈေးပဲလဲခင်းလို့မရဟက်ကော့ကြီးဖြစ်မှာဟက်ကော့ရောဖြစ်မခံနိုင်ဘူးအဲ့တော့ရှင်ခွင့်ချေကြီးညင်လို့ရှင်လာထားအဘွားတိုးဝင်ကြပဲ
ยังไงเจเรียยังไงเจเรียนั่งลงท่าเลยเจเรียด้วยมีอะไรสั่นเนาะกูเดี๋ยวเท่ารอตีแต่มาปีไหนแล้วอะไรส่วนอะไรสั่นมาปีไม่ใช่ไม่กี่สั่นไม่ใช่ยี่มาลีตุ๊กนั่งลงท่าเป็นเราจริงๆกูอยากขนาดกูเนี่ยตุ๊กนั่งลงท่ากว่าที่สวยสวยเลยเนาะกูอยากนั่งลงท่าอยากกูอยากชิงเงินกูสวยเวลาสวยสวยจะขายนั่งลงท่าจะนั่งลงท่าให้ดูเหตุต่ออะไรไอ้มาเนี่ยนี่อะไรสัตว์ไอ้สัตว์เบลอ มาเจอหรอยีราวมาท้าบูซอหรอมาโยงบ่หรอมาโยงเจ้าหนูเจ้าหนูยาแต่น้าสาวยีราวมาท้าบูซอมาโยงบ่หนอทำอะไรมาท้าบูบ่าวไปท้าอะไรบ่าวแล้วแม่เอ๊ะมันคลีตะคู่ร้อนตีเสร็จหนาหัวยีราวสอบผ่าวเปล่าหันอะไรบริษัทจีเอเปล่าเปล่าดีกว่าคลีตะคู่ร้อนชัวร์ยีราวสอบนั่งลงนั่งเรียนลาเลยลูดิอัลบ่หนอเอ๊ะสิลูดิอัลบ่หนอที่เขาเลี้ยงเชื่อเปล่าเลยเชื่อดังเชื่อจีจ๋าละมาเลยยีราวเราท้าได้มาเลยว่าลูดิอัลเปล่า
ก็ซ้าจินาชินยีซ่าก็พ้งอุบสับพี่มาพี่ปู่ไข่เอ้อะหลุเลยบ่บัวเลยอ่ะอะหลุเลยจ่ายไปซีซ่าซ้าลุยาอีซ่าซ้าลุมาเนี่ยยีซ่าซ้าลุยาละเนี่ยละปริตัจีไปตีมาวะคุณเลยไม่ตีคุณเลยเอาโน้นแน่หนองบ่สินเลยโอเคบ่ရှင်โอเคโอเคโอเชรุชิเนี่ยกูอติเปียวเสียชิเนี่ยแช่แน่ไปอติเปียวไปเลยซ้าเสียชิเนี่ยแช่อีต้อนอ่ะอ๋อมาทําไปดีญีมาอีชิเนี่ยมาเราคุกๆเลยอ่ะ เออแม่กูก็เรียกหลุดออกไปแล้วป่ะหลุดออกไปยังหลุดออกไปหลุดออกไปทําไมหลุดก็ไม่คลีสอนแล้วมันหลุดอัดเฉยเอาซาวนะบ่ถ้าแคมเปญนับไปก็ไม่คลีอ่ะเลเตอร์ก็หัวบ่เนาะมูอ่ะล่ะบ่กวยหลุดเลยก็ชิมมูไปชิดตึอ่ะจะมูเปี่ยวชิดตึชิดมูเปี่ยวอะไรเอาเตียวบ่เนาะอะหลุบ่ไปถ้าอัจฉิสว่าก็ทักๆๆชิดหลุดยาแล้วชิดหลุดขอได้อะหลุไปถ้าอเมนชิดเนี่ยแหละเชรุปฐมต้องยีซ่าเลยชิดตาเว้กู ถ้าทาแล้วถ้าเฉ่งมาเว้ยอะอะฉิเป้เอ้ระมะไม่ตีซ้องไม่ตีซ้องตัวอูปอเนาะอะฉิเป้ตีซ้องตัวอูปอเนาะอะฉิเป้ไม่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 ตีซ้องตัวอูปอเนาะอะฉิเป้ไม
Kuri jauh ni jauh lu esok jauh. Tak cuci sama ini. Tak cuci dada, kena kena cuci dada. Tua muli ni asin sama ia cuci pula. Ni asin melu ada di dalam cuci ni. Kau yang cuci sama ni tua tua cuci sama ini cuci ni. Apa nak kiri tu tua hari solusinya tua ada pilih jalan. Belu cuci ni, belu cuci kain ni. Mana kuri ayam ayam cari ni lah ni lah. Ha, ngadang lungen ni apa? No, tahun ini dia dah cene dah tu ni ke mes solusinya tu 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 ke mes. Kuli kuli sama ini. Tapi nak di cah? Sama ini, jom lah tua di cila kuat di cila.